ဆက်ဆန့်ကျင်ရေးလှုပ်ရှားမှုတွေလုပ်ခဲ့တဲ့မန္တလေးကဗမာနိုင်ငံလုံးဆိုင်ရာចောင်းသားတမကများအဖွဲ့ချုပ်ចောင်းသားတွေကိုချမ်းသာဇံမြို့နယ်တရားရုံးကထောင်ဒဏ်တွေထပ်မံချမှတ်ခဲ့ပါတယ်။အဲဒီလှုပ်ရှားမှုနဲ့ပတ်သက်ပြီးចောင်းသားဆက်သုံးယောက်ကိုရတပ်ဖွဲ့ကတရားလိုလုပ်ပြီးမန္တလေးတိုင်းကမြို့နယ်၄ခုမှာအမှုဖွင့်တရားစွဲဆိုထားရမှာအောက်တိုဘာ9ရက်နေ့ကချမ်းသာဇံမြို့နယ်
အမှုနံပါတ်949နဲ့အမှုနံပါတ်009နမှုမင်းချပါတယ်9049ရဆိုရင်တော့ကျွန်တော်တို့ပုံမှန်905ကာကြီးနဲ့905ခါခွေထောင်တန်းတစ်နှစ်စီတရားခံဆိုးလာနိုင်တယ်ကျော်ပြရရဲကျော်တို့ဘောကိုချမှတ်ခဲ့ပါတယ်ဒါပေမဲ့အဲ့ပြစ်ဒဏ်နှစ်ရက်ကိုတော့တပေါင်းနဲ့ကြာခံဖို့အမင်းချမှတ်ခဲ့ပါတယ်နောက်အမှုနံပါတ်905 2020မှာတော့ကိုဆိုးလာနိုင်ကိုကျော်တိဟရဲကျော်နဲ့ကိုရဲရဲအောင်တော့ပေါ်ပေါ်တော့ရောသက်ကြီးပုံမှန်900နဲ့အမင်းချမှတ်ခဲ့ပါတယ်ဒီ3ရက်ကိုထောင်တန်းတစ်နှစ်စီကြာခံစေဖို့အမင်းချမှတ်ခဲ့ပါတယ်ရခိုင်မှာဖြစ်ပွားနေတဲ့စစ်ပွဲတွေရပ်တန့်ဖို့ကက်ယောဂါဘေးအပြင်စစ်ဘေးတံကိုပါခန်းစားနေရတဲ့ရခိုင်ပြည်သူတွေအတွက် 4G အင်တာနက်အမြန်ဆုံးပြန်ဖွင့်ပေးဖို့စတဲ့တောင်းဆိုချက်တွေနဲ့ပြီးခဲ့တဲ့စက်တင်ဘာလဆန်းပိုင်းကစပြီးဘဂဒါကျောင်းသားတွေကမန္တလေးမှာဆန္ဒဖော်ထုတ်တာစတစ်ကာတွေဖြန့်တာဗနိုင်းတွေလိုက်ကတ်တာတွေကိုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်တမတော်905ကာကြီးဆိုတော့တမတော်သားကြီးရည်လေးအဲ့ရနေရာရှိသမဟုတ်တတာတရားရောက်ကိုတက်ကိုဆန့်ဟိုဆန့်ကျင်လာဒါမှမဟုတ်သူဆောင်ရွက်မဲ့တောင်းဟိုတရားတွေကိုပြက်ကွက်အောင်ဒီလိုဆောင်ရွက်တဲ့ဆောင်ရွက်စီဖို့အကြံနဲ့လှုပ်ဆောင်ခဲ့တာအဲ့လိုဖြစ်စေနိုင်တဲ့အကြောင်းအရာတွေလှုပ်ဆောင်ခဲ့တာဆိုရင်တော့ပြမှုမြောက်တယ်ဆိုတော့905ကာကြီးရအမိန့်တော်ချမှတ်ခဲ့တာကျန်တာတော့905ခွေးဆိုတော့သူတို့ရဲ့ကြွေးကြော်ဆန္ဒပြမှုကြောင့်အများပြည်သူကဒါဒီနိုင်ငံတော်ညီဝပြည်ပြမှုကိုထိခိုက်ပျက်ပြားစေမဲ့ရာဇဝတ်မှုတစ်ခုခုကျူးလွန်လာအောင်လှုံ့ဆော်တယ်ဆိုတော့ဒီရဲ့ချက်နဲ့ချမှတ်ခြင်းဖြစ်ပါတယ်ရာဇဝတ်ကြီးဥရေပေါ်မှာ905ကာကြီး905ခွေးတို့နဲ့မြို့နယ်၄ခုမှာတရားစွဲခံထားရတဲ့ကိုကျော်ဒီဟာရဲကျော်နဲ့ကိုဆိုးလာနိုင်တို့နှစ်ဦးကိုမဟာအောင်မြေမြို့နယ်တရားရုံးကထောင်ဒဏ်2နှစ်အောင်မြေသာဇံမြို့နယ်တရားရုံးကထောင်ဒဏ်1နှစ်တို့ကိုချမှတ်ထားပြီးတော့အမရဗူရာမြို့နယ်တရားရုံးကတော့အမှုကိုစစ်ဆေးနေဆဲဖြစ်ပါတယ်အခုလိုဖန်စီတရားစွဲထောင်ဒဏ်တွေချမှတ်နေတာတွေနဲ့ပတ်သက်ပြီးတော့ကျောင်းသားတွေကအခုလိုမှတ်ချက်ပြုပါတယ်ဒီနေ့လိုလာလို့ခွေးမြန်မာမှာလည်းဆက်သွင်းရတယ်အဲ့ဒါကတော့မှားတော့မန္တလေးမှာကျောင်းသားစုစုပေါင်း73ယောက်ကိုမြို့နယ်၄ခုမှာရာဇသက်ကြီးငိမ့်စုစီတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဥပဒေတွေနဲ့အမှုတွေဖွင့်ထားပြီးတော့လက်ရှိမှာကျောင်းသား9ယောက်ကိုဖမ်းဆီးထားပြီး3ယောက်ကိုတော့ဖမ်းဝရမ်းထုတ်ထားပါတယ်လှုပ်ရှားမှုလုပ်ခဲ့ရာမြို့တွေအားလုံးမှာတော့ကျောင်းသား15ယောက်ကိုဖမ်းဆီးထားပြီလို့သိရပါတယ်ခင်ဗျာ